စစ်ကောင်စီလက်အောက်ခံတောင်တလဲသမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့ရဲ့ထုတ်ပြန်ထားတဲ့အခြေခံညွှန်းဆိုစပါးစီနှုန်းဟာတောင်သူတွေကိုအရှုံးပေါအောင်လှုံ့ဆော်တာဖြစ်တယ်လို့တောင်သူတွေကဝေဖန်ပါတယ်စစ်ကောင်စီလက်အောက်ခံအဖွဲ့ကအခြေခံညွှန်းဆိုစပါးစီနှုန်းကိုအစိုးရ14ရာခိုင်နှုန်းရှိပြီးအပြင်အမော်ဖုံတဲကဲကင်းစင်ကအရေးသွေးဆိုင်ရာတက်မှတ်စံချိန်စံညွန်းနဲ့ကန့်ညီတဲ့စပါးတင်46ပေါင်ရှိတဲ့စပါးတင်တရာကို7,500တက်မှတ်ထားတာပါအခုလိုအခြေခံညီညွတ်စပါးစည်းနှုံးတက်မှတ်ထားတာဟာတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဥပဒေပါပြဋ္ဌာန်းချက်တွေနဲ့အညီတောင်သူလယ်သမားတွေအတွက်တင့်တင့်မြတ်တဲ့စည်းနှုံးနဲ့ဈေးကွက်ဖြစ်အောင်ထုတ်ပြန်ရတာဖြစ်တယ်လို့ဆိုထားပါတယ်တောင်သူတဦးကတော့လေတအေးကစိုက်ပျိုးရေးကုန်ကြမ်းစည်73သိန်းလောက်ရှိနေတဲ့အချိန်စပါးတင်းတရာကို79သိန်းခွဲတက်မှတ်တာဟာတောင်သူတွေအကျိုးမြတ်ရှိပဲအရှုံးပေါအောင်လှုံ့ဆော်တာဖြစ်တယ်လို့ဝေဖန်လိုက်ပါတယ်ဆုံးရပြီလို့တော့ရှိမှလည်းလို့ဒီလောက်ဝင်ဆုံးရစုပြီးမြင့်ရတော့တော့ဒီ၉သိန်းခွဲဆိုတာဘာလို့ရမှာလဲစက်မာရင်းနှုံးွဲထွက်တယ်ဆိုတော့ပြန်ရခြင်းပေါ့လေလက်တွေကထွက်နှုံးပေါ့လေ50ထွက်တာဟာလည်းထွက်မှာပေါ့ခင်ဗျ60ထွက်တာလည်းထွက်မှာဒါနဲ့ဒီကအကုန်လုံးပြန်ရခြင်း35ပဲထွက်တယ်အဲ့35ဆိုထွက်တဲ့ပုံမှာလည်းဒီကအကုန်ရစိတ်တာ70သိန်းလောက်ရှိတယ်ဒီလိုရတောင်သူအကျိုးကြီးပွားဖြစ်တဲ့တောင်သူအကျိုးကြီးအားဖြစ်အောင်ဆိုလို့ဇေနှုံးတွေသတ်မှတ်ပြီးရတောင်သူတွေရဲ့ဘဝကိုသူထဲထဲဝင်ဗာရင်းကိုရောက်ပြီးလေးလာထားလေလေဘာမှလည်းလေးလာမှုရှိရဲ့သပွဲဘဝထိုင်ပြီးတော့တောင်သူဘဝကိုဆိုတဲ့ဥစ္စာကြီးကတော့ဒါတော့မမှန်တဲ့စကားကြီးရဲ့လေကျွန်တော်တို့အတွက်ကလုံးရင်လုံးနဲ့မြုပ်တာပဲသူပေါ်လာတာမရှိတော့ဘူးလုံးရင်မြုပ်ပြီပဲဒါအပြင်ဒီနှစ်စဘာဆိုင်ပြိုချိန်မှာသွင်းအားစုနဲ့အထွေထွေကုန်ကြစရိတ်ကြီးမြင့်တာအပြင်သဘာဝဘေးဖြစ်ပြီးရေကြီးနစ်မြုပ်သွားတဲ့အတွက်ပြန်လည်ဆိုင်ပြိုရတာတွေစဘာဖြစ်ပေါ်ကြရောက်တဲ့အတွက်ပိုးသက်စရိတ်အသုံးပြုရတာကြောင့်ကုန်ကြစရိတ်များပြားနေချိန်မှာအခုလိုမဖြစ်စလောက်ဈေးနှုန်းတက်မှတ်တာကမဖြစ်သင့်ဘူးလို့သူကဆက်ပြောပါတယ်စစ်ကောင်စီကတော့အခုတက်မှတ်တဲ့အခြေခံညီညွတ်စဘာစီနှုန်းဟာ2024ခုနှစ်မိုးစဘာနဲ့2025ခုနှစ်ညွေစဘာအတွက်ရည်ရွယ်တာဖြစ်ပြီးဈေးကွက်ပေါက်ဈေးအနေနဲ့ညီညွတ်ဈေးအပေါ်မှာရှိပါကဈေးကွက်ပေါက်ဈေးအတိုင်းဝယ်ယူဖို့နဲ့ဈေးကွက်ပေါက်ဈေးကညီညွတ်ဈေးအောက်ဖြစ်ပါကအခြေခံဈေးနှုန်းအတိုင်းဝယ်ယူရမယ်လို့ဆိုထားပါတယ်နောက်ထပ်တောင်သူတအူကတော့စစ်ကောင်စီတက်မှတ်လိုက်တဲ့စဘာညွှန်းဈေးနှုန်းနဲ့ရောင်းချပါကခွက်ခွက်လန့်အောင်အရှုံးပေါ်မှာဖြစ်တယ်လို့လက်ရှိသိန်း200ဝန်းကျင်ရှိနေတဲ့စဘာဈေးကိုချလိုက်ပါကလယ်သမားဘဝရည်တည်ဖို့မလွယ်ကူတော့ဘူးလို့ပြောပါတယ်အဲ့ဒီငွေကြေးနဲ့တော့မရှိဘူးခုခုနောက်ရှုံးနေတာပေါ့အခုလက်ရှိ30ရှိတယ်နော်ကျွန်တော်လည်းမြန်မာက73ကြီးတက်ရင်ကျွန်တော်က73ကြီးနဲ့လုံးလောက်ရတယ်ပြီးတော့တခါကျွန်တော်စုမထက်ဆန်းသွားမထုတ်ဘူးအဲ့တော့အဲ့ဒီနေရာကြီးအကုန်လုံးစီတက်နေတယ်ကျွန်တော်စပါးစီကအခုလိုထကြလိုက်တယ်ဆိုရင်လုံးလုံးတော့ကျွန်တော်လည်းဘွားရက်တည်တော့မယ်လို့လုံးသမားတွေကအားလုံးကလုံးသမားတွေကအကုန်လုံးဒီအခြေခံလူ ran ကအလုပ်သမားတွေအကုန်လုံးတစ်ဖက်နဲ့ငောင်းပဲသွားနေကုန်တယ်ဆိုင်လို့မလေးလို့သွားနေကုန်တော့ကျွန်တော်အလုပ်သမားမရအောင်အခုလိုလား၉သိန်းကတက်မှတ်လိုက်မယ်ဆိုရင်တော့ကျုပ်တို့ကဘဝရက်တည်ဖို့မလွယ်ဘူးတောင်သူအများစုဟာမိုးစဘာဆိုင်ပြိုချိန်ကကြွန့်ကျင်လို့သားရှားပါတဲ့အတွက်ဆိုင်ခင်းမဆိုင်ပြိုနိုင်တော့ပဲကျဲကင်းကိုသာအဓိကအားထားဆိုင်ပြိုတာကြောင့်စဘာအထွက်နှုံရောကြဖို့ရှိချိန်မှာအခုလိုရည်ညွန်စိမ့်နှုံနေပါတဲ့အတွက်အရင်ရဖို့တောင်မတေချာတဲ့အခြေအနေတွေဖြစ်နေရတယ်လို့တောင်သူတွေကပြောကြပါတယ်စစ်ကောင်စီကတော့တောင်သူလယ်သမားတွေအနေနဲ့အခြေခံညွှန်းဈေးနဲ့ရောင်းချဖို့အခက်အခဲရှိပါကမြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့မြို့နယ်ကိုယ်စားလှယ်တွေကိုဖြစ်စေအသင်းချုပ်ရုံးဖုန်းကိုဖြစ်စေဆက်သွယ်နိုင်တယ်လို့ဆိုထားပါတယ်တောင်သူတွေဟာအခုပွင့်လင်းရသည့်ဖြစ်တဲ့မိုးစဘာရိတ်သိမ်းချိန်ကာလမှာလှုပ်သားရှားပါတဲ့ပြဿနာကိုအကြီးအကျယ်ရင်ဆိုင်နေရတဲ့အပြင်ရာသီဥတုအခြေအနေတွေကြောင့်လည်းမိုးစဘာရိတ်သိမ်းဖို့အခက်အခဲကြုံနေရတာဖြစ်ပါတယ်မြန်မာနိုင်ငံမှာတော့မိုးစဘာစိုက်ပျိုးဧကပေါင်း15တန်းဝန်းကျင်ရှိပြီးနှစ်စဉ်စံတန်းချိန်14တန်းနီးပါးထွက်ရှိနေကဒီနှစ်မှာတော့ရေကြီးနစ်မြုပ်မှုကြောင့်မိုးစဘာစိုက်ပျိုးမြေဧက9သိန်းကျော်ပျက်စီးခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်